အလုံးမင်းလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပိတ်သက်ဒီအလုံးမင်းလာပါအာစနယ်သင်ကတော့ဒါအပြောင်းအရွှေ့ဈေးကွက်မှာဘာလို့ပြောမလဲကျွန်တော်တို့အချက်အစကားနဲ့ပြောရင်ချိန်ပါပေါ့ဗျာချိန်လိုက်တိုင်းပါသွားတယ်ဆိုတော့ပုံတိုင်းဖြစ်နေတယ်ဒါသူရဲ့အဓိကတ ார்க က်အဖြစ် target ဒီဒါဒူဆန်ဗလာဟိုဖစ်က ဒါအာစနယ်ကိုညင်းပြီးတော့ဖရန်တီနာကနေဂျူဗန်တက်ကိုပြောင်းဖို့ agreement ရသွားပြီးပြောင်းရွှေ့ကြေးက Euro 300 Euro 85အတန်းရှိမယ်20နှစ်ရွယ်ရှိတဲ့ဆာဗီယားတိုက်စစ်မှုက86လားပဲကျန်တော့တဲ့အတွက်အာစနယ်ကအသေးအံချိုးပိုင်းခဲ့လို့နှစ်ဖက်ကြားမှာ agreement ရထားပေမဲ့ကစားမကိုတိုင်ကဒါစီဒီဘာပဲဆက်ရှိခြင်းလိုဂျူဗန်တက်ကိုပြောင်းကျင်နေဆိုတဲ့အချက်ကြောင့်ပြောင်းရွှေ့ပြတ်သွားပြီးတော့ idli clock ကိုကြောင်းသွားပြီဆိုတော့ arsenal ကဒါတိုက်စစ်ပိုင်းအတွက်ဒါ alessander ishek di bro နဲ့ isek နဲ့တစ်ဖက်က dominic karvanluwin luca jovic ဒါနောက် patrick shi ဆိုတဲ့ကစားမလေးယောက်လောက်တော့ target ထားတာတွေဒါပေမဲ့ဒီ arsenal ဘက်က luca jovic ကိုပဲအငှားနဲ့ခေါ်ပြီးတော့ပဲအဆုံးသက်မလားတစ်ဖက်မှာ spain ကလည်း report တွေရရ rematrick ကလည်း luca jovic ကိုသူတို့က budget တိုက်စစ်မှုမရှိတဲ့အတွက်သူတို့ဘက်ကလည်းမထုတ်ချင်ဘူးအဓိကက karim benzema ကထိုင်ရရနေတဲ့အတွက် ဖေဖော်ဝါရီလမှာပြန်ကောင်းလာတဲ့ခြေမှာရီးယဲကမထုတ်ချင်တဲ့တွာလူကာယိုဗစ်မတေ့ကြတဲ့ခြေမှာအာစနယ်ကတော့လူကာယိုဗစ်ကိုပလန်ဘီထားရတဲ့ဒီအလာဇန်နာအီဆက်ကတော့ယူရို30ယောက်ကြီးစာချုပ်ပေးရင်ချက်ချင်းခေါ်နိုင်တဲ့ option ရှိပေမဲ့ဘက်ထရီရှိဆိုတော့ဒါဘိုင်ယယ်လီဘာဂိုဆင်တိုက်စစ်မှုကိုလည်းသူတို့ target ထားလို့ဒိုမီနစ်ကာဗန်လူပေါ့ဒိုမီနစ်ကာဗန်လူကနီပြမိတ်ခေအာတီတာသဘောကျတဲ့သူပဲ physical gain ကစားနိုင်တဲ့ jump header အများကောင်းတဲ့ powerful PC Spice Striker ဖြစ်တဲ့အခါအာစနယ်ကလည်းအမြင်ဘောကိုကရီတင်ဒီကထောင်လေးထောင်တာရှိတဲ့အတွတ်ဒါသူ့အတွက်အကောင်းဆုံးတက်တິກဘူးပဲဒါပေမဲ့ကာဗင်လူဝင်းရဲ့ကြိုးပမ်းတာကအေဗာတန်ကအခုတော်တော်လေးစိုးဝနေလို့ခေါ်ဖို့အခွင့်အရေးရှိပဲမြဲအာတီတာတို့ကနူယာတီမပဲသူတို့ဘက်ကတ ார்க က်ထားပြီးခေါ်ချင်တယ်ဒါပေမဲ့ဟိုတနေ့ကကိုရောနာရူရပီရဲ့ဒါ အင်ကွင်းပွဲမှာစတန်ကူကီရှိရာအမေရိကမှာအထစ်တာရဲ့ပုံတွေတွေ့ရတာကြည်ချင်းအဖြစ်အထစ်တာကိုကွန်ထရက်ဆਿကျူရရှင်းပတ်သွားတာလားဓမ္မမှုရှိတစ်ဖက်ကအာစနယ်အသင်းကဒူဘိုင်းကိုဒါမလို့ပြောမလဲပရီဆီဇန်ဟိုထရိင်းမသွားခင်မှာဒါစတန်ကူကီနဲ့အရေးပါတဲ့ထရန့်စပါအတွက်ဆုံးဖြတ်ချက်တစ်ခုခုရဖို့သွားတာလားဆိုတာအလုံးကသိချင်ကြတယ်ဒီနိယာမအာစနယ်ကကျွန်တော်တို့အာထွန်ဘယ်လိုရဲ့အပြောင်းအရွှေ့ကလည်းဒါအခုချိန်တည်းကိုမလိုလားပဲစက်ကြာနေတယ် အဖက်မှပြောင်းစင်းတဲ့ကာဂျူဗန်တက်စ်ကအက်စတွဗီလာကမ်းလန့်တဲ့ဒါဒီရိုဒရီကိုဘန်တန်ကိုရဲ့ကမ်းလာမှုကိုပယ်ချလိုက်တယ်အက်စတွဗီလာကယူရို76တန်းနဲ့ကမ်းလန့်နေဒါဂျူဗန်တက်စ်ကဘန်တန်ကိုကိုရောင်းမဖို့ဆိုတဲ့အတွက်ကြောင့်အာထိုမဲလိုအတင်းကထွက်ဖို့အခြေအနေများတယ်ဒါပေမဲ့အခုလောလောဆယ်အတိဒါမတ်အဲလီဂရီကအာထိုကိုရောင်းချဖို့ကိုညှစ်ဆန်းထားဆက်ဖြစ်တယ်ဂျူဗန်တက်စ်နဲ့ဆက်ပြီးကြီးနေတဲ့အခြေမှအာစနယ်ကတကယ်လို့အာထိုမဲလိုဒါမရခဲ့ရင် latest window မှာမဖြစ်မနေ क्व င်းလေတယောက်လိုအပ်တယ်ဆိုတော့တိတဲ့သူက क्व င်းလေကစားမ၄ယောက်ကိုတ ார்க က်ထားရတယ်သူတို့လိုချင်တဲ့ကစားမ क्व င်းလေ၄ယောက်ကနံပါတ်1 एसोविलाती ရဲ့ प्रिज़ क्व င်းလေလူ डौकल ले लुइस နောက်ကတော့ आरबी लाइफ़सेय ရဲ့ क्व င်းလေကစားမ थाईला एडम्स နောက်တဖက်က हुबर हंटन ရဲ့ क्व င်းလေကစားမဒါ रूविन नेवर्स ਨੇ နောက်ဆုံးတယောက်ကတော့ लियोन ရဲ့ prequel examar da bruno grimarices be phet de di le yak ka a man tai pyo yin khat khe de kho yimu be phet ma uva han ta ka le thro a thin ka champion league win win ya nai ne a chin ni myo shi de atwa ruvin neves ko low wa thau ma mawt do thak ka dougle lewis ka le villa ne a tu europe paw win win ya bu cv jere lao ma chu za ni de atwa thro ka le pyu pyin pyaung le mu ya thau po khat de di de ma leipzig ka thailar eden ne de thak ka di လီယွန်ကဒါဘယ်လိုပြောမလဲဘรูနိုဂွေမာရက်ကို၂ယောက်ကတော့ဖြစ်နိုင်ချေရှိတယ်အထူးပြည့်ဂွေမာရက်ကပြောင်းရွှေ့ဈေးကယူရို၂၈သန်းလောက်ပဲရှိတယ်အာစနယ်ကတော့အဲ့ပြောင်းရွှေ့ဈေးအတ္တိကြေးပေးရင်တီဂျာပေါ့ဒီယွန်ကရောင်းတယ်ไลฟ์สติกကစားမ타이လာအတန်ကတော့ကျွန်တော်အဲ့လောက်ကြီးမသိဘူးဒီဂျာမာရဲ့တန်ကြီးဘလောက်ရှိမလဲအခုတော့လို့ဆိုအာစနယ်နဲ့သတိန်းတက်လာတော့ရှိတယ်ဒေါက်ကလက်လူးဝစ်ရဲ့ရူဗင်네 ভাস ရဲ့ခေါ်နိုင်တော့တကယ်ကောင်းတဲ့ခေါ်ယူမှု။ဘာကြောင့်လဲဆိုဒီဂျာမာရိကလောက်ရှူပါဝါလဲကောင်းတယ် ဒါ defensive midfield role ကိုလေပိုက်ပိုက်နေနေကစားနိုင်နေ passing rate လည်းတကယ်ကောင်းနေနောက်တစ်ခုက क्वेलले မှာမမိုးနိုင်မပန်းနိုင်ကစားနိုင်နေကစားမမျိုးတွေဖြစ်တဲ့အတွက်အာဆင်နယ် क्वेलले မှာနောက်ထပ်파တီလိုကစားမမျိုးတစ်ယောက်ရမယ်ဆိုရင်တကယ်ကောင်းနေ Thomas Partey ကအပေါ်ဘောထအောက်ဘောပူကောင်းနေ Douglas Luiz နဲ့ Ruben Neves ကအပေါ်ဘောပူကောင်းနေခါမှာအာဆင်နယ်အတွက် complete ဖြစ်နိုင်နေဒါပေမဲ့ Guimaraes နဲ့တစ်ဖက်က Tyler Adams ကိုတော့ကျွန်တော်အဲ့လိုဒီသဘောမသိဘူးဒါပေမဲ့ Arsenal ကフォーမန် เมฟรีดาကိုတော့တ ார்க က်ထားနေတယ်တကယ်လို့အာထောမဲလို့ဒါမရခဲ့ရင်ပေါ့ဆိုတော့အခုလောလောဆယ်မှာကျွန်တော်တို့တိုက်စစ်မှုကဒူရှန်ဗလခိုဘိမရခဲ့ရင်ဆိုပြီးတ ார்க က်ထားပြီးတော့မှမရတဲ့အခါမှာပလန် B ကလည်းအခုလောလောဆယ်မရရဘူးအဲ့ဒီအချိန်မှာကွင်းလေရဲ့နံပါတ်1ပလန် A ဖြစ်တဲ့အာထောရဲ့ပြောင်းရွှေ့ကလည်းဒူလိုဒူလိုဖြစ်တဲ့အချိန်မှာမရခဲ့ရင်ဆိုပြီးတော့နောက်ထပ်ပလန် B လေးယောက်ထပ်ထားတယ်ဆိုတော့ဆက်ပြီးဆောက်ချက်မှာဖြစ်ပြင်မဲ့အပြောင်းရွှေ့ဈေးကွက်ကရက်တော်တော်ကိုနေနေပြီအာထတာနဲ့ အာအတူတူဘာဒီဆက်လုံးမလဲစတန်ကူကီနဲ့တွဲရောက်တွေ့ခဲ့တဲ့အာတီတာရဲ့အင်တာဗျူးမှာရောဒါတွဲส่งခဲ့တယ်မှုမှာရောဒါသူ့ရဲ့ contract ကြောင့်ပဲလားဘာဒီပါသေးလေအပြောင်းွှေ့တော့ရောဘာဒီပြုတ်လုံးမလဲကျွန်တော်တို့ champion league ဝင်ခွင့်ကအရင်အရေးပါတဲ့အချိန်မှာဖေပြောင်းွှေ့ကအာဆင်တွက်ဘလောက်ထိခေါ်ယူမှုဖြစ်မလဲအထူးပြေးကွင်းလယ်နဲ့တိုက်စစ်မှုနှစ်ယောက်ယောက်တစ်ယောက်တစ်ခါတယောက်ပဲခေါ်ခွင့်ရမယ်ဆိုရင်ဘ누구ကိုခေါ်ချင်းလဲ ကျွန်တော်ကတော့အမှန်တိုင်းပြောရင်တိုက်စစ်အားနေပဲကျွန်တော်ကွင်းလယ်ကိုပို့ပြီးတော့ခေါ်စီချင်တယ်။ပေါ့ကြောင့်လဲဆိုကွင်းလယ်ဒိုမီနိတ်လုပ်နိုင်ရင်တိုက်စစ်ကသူ့အတူတော့အလုပ်ဖြစ်နိုင်ပေမဲ့ကွင်းလယ်ဒိုမီနိတ်မလုပ်နိုင်လို့ရှိရင်တိုက်စစ်လည်းဘလုံးရဖို့တော့မရှိတဲ့အတွက်ကြောင့်ကွင်းလယ်ကိုတိုက်စစ်တက်ပို့ပြီးခေါ်ချင်တယ်ဒါကျွန်တော်ရဲ့အမြင်ပေါ့။ပိဋကတ်တေအင်းဒီနဲ့ကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်ပတ်ချစ်ပေးကြပါအလို့ငှာကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြီ